ကျန်းဖက်စစ်ကောင်စီကပြောမယ်ဆိုရင်လုံးဝကိတ်ဆုံးသွားတဲ့အနေအထားဖြစ်တယ်။သူတို့အနေနဲ့ပြည်သူကိုပြန်လဲကြည့်မှာမဟုတ်ဘူး။ဒီအချိန်မှာ KAU အနေနဲ့ကတော့ကရင်လူမှုဆုံးရှုံးတာမျိုးမျက်ရည်ကျတာမျိုးမလိုလားဘူး။ဒါကြောင့်ရှုတ်လဲရှောက်တာပြားလဲဆွဲတာချင်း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 ဆောင်ရွက်နေတာဖြစ်ပါတယ်လို့သုံးသပ်မိပါတယ်။မြဝတီမြို့မှာမြို့ဆောင်တပ်ကခလာရနှင့်ရ85တပ်ဖွဲ့ဝင်တွေထိုင်းမြန်မာနယ်စပ်အမှန်နှစ်တရားဘက်ကိုရောက်ရှိနေချိန်မှာလဲ KAU နဲ့ပူးပေါင်းတပ်ဖွဲ့တွေကဒရုန်းနဲ့တကြိမ်သာတိုက်ခဲ့ပြီးဆက်လက်တိုက်ခိုက်ခြင်းမရှိပါဘူး။နောက်ထူးခြားချက်တစ်ခုကတော့မြဝတီမြို့တွင်လုံခြုံရေးကင်းလဲတာတွေကိုဗိုလ်မှူးကြီးစောချစ်သူရဲ့ကရင်အမျိုးသားတပ်မတော်ကဦးဆောင်ပြီးကင်းလဲနေတယ်လို့ပြောပါတယ်။နေချားဆောင်တပ်လဲလှည့်တယ်၊ကရင်ငင်းချင်းရေးကောင်စီအဖွဲ့လဲလှည့်တယ်။မြောက်ရီမြို့တွေကရဲစခန်းတွေမှာရဲတွေရှိတုံးပဲသူတို့ဘာသာသူတို့စခန်းထဲမှာနေနေတာပဲတစ်ဆက်တည်းနှစ်နိုင်ငံကူးတဲ့တံတားပေါ်မှာတာဝန်ကျတဲ့မြန်မာဘက်ကလူဝင်မှုကြီးကြပ်ရေးတွေလည်းရှိနေတုံးပဲလို့ပြောပါတယ်သူတို့ကကြတော့ညနေပိုင်း6နာရီကျော်ရင်ထိုင်းနိုင်ငံဘက်ပြန်ပြီးအိတ်တယ်လက်ရှိအခြေအနေမှာမြောက်ရီမြို့ကို KAU ပူးပေါင်းတပ်ဖွဲ့တွေတင်ထားတယ်ဆိုပေမဲ့ကင်းလဲ့နေတာကဘုံမူကြီးစောချစ်သူရဲ့ကရင်မျိုးသားတပ်မတော်နဲ့ကရင်အမျိုးသားလူမျိုးရေးတပ်မတော်ငင်းချမ်းရေးကောင်စီအဖွဲ့တို့ဖြစ်ပါတယ်ဒါအပြင် KAU အလံဟာလည်းတင်ငန်းညီနောင်အခြေချပြူဟာခလာရနှစ်ရ85တွေမှာတင်ထားတာတွေ့နိုင်ပေမဲ့မြောက်ရီမြို့ပေါ်အုပ်ချုပ်ရေးရုံးတွေမှာမတွေ့ရပါဘူးဒီကိစ္စနဲ့ပတ်သက်ပြီး KAU ပြောရေးဆိုခွင့်ရှိသူပရိုစောတော်နီကိုဆက်သွယ်လို့မရပါဘူးအလားတူပဲကရင်မျိုးသားတပ်မတော်အဖွဲ့ပြောရေးဆိုခွင့်ရှိသူဘူမူးနိုင်မောင်စောကိုမေးမြန်းခဲ့ပေမဲ့ဖြေကြားခြင်းမရှိပါဘူးဒီကိစ္စနဲ့ပတ်သက်ပြီး KAU အနေနဲ့တခြားကရင်တပ်ဖွဲ့တွေနဲ့နိုင်တိုင်းမင်းမှုများရှိနေနိုင်ပြီးမကြခင်ထုတ်ပြန်ကြေညာချက်တစ်ခုခုထွက်ပေါ်လာနိုင်တယ်လို့လည်းသုံးသပ်နေပါတယ်။အကြမ်းဖက်စစ်ကောင်စီရဲ့တင်ငန်းညီနောင်အခြေချဗျူဟာကိုကရင်အမျိုးသားအစည်းအရုံး KNU နဲ့ပူးပေါင်းတပ်ဖွဲ့တွေကတင်လိုက်ပြီးဗျူဟာမှုအပါအရာရှိ68ဦးနဲ့အတူလူပေါင်း600ကျော်လက်နက်ချခဲ့ပေမဲ့တကယ်တမ်းကနေချားဆောင်တက်ကရင်မျိုးသားတပ်မတော်ဖွဲ့ကဗိုလ်မှူးကြီးစောချစ်သူကညှိနှိုင်းပေးခဲ့တာဆိုတဲ့သတင်းတွေလည်းထွက်ပေါ်ခဲ့ပါတယ်တဆက်တည်းလက်နက်ချသူတွေကိုလည်းဗိုလ်မှူးကြီးစောချစ်သူကပဲရွှေကုတ်ကိုကိုခေါ်ဆောင်သွားတယ်ဆိုတဲ့သတင်းတွေလည်းထွက်ပေါ်နေပါတယ်။မြဝတီမြို့ကိုအကြမ်းဖက်စစ်ကောင်စီတပ်ဖွဲ့ဝင်နှင့်အရာရှိတချို့ကအရက်သားအတွင်ဖြစ်ပြန်လည်ဝင်ရောက်လာတယ်လို့စစ်ရေးသတင်းရင်းမြစ်ထံမှသိရပါတယ်။မြဝတီမြို့နေရာအချို့မှာအကြမ်းဖက်စစ်ကောင်စီတပ်ဖွဲ့ဝင်တွေအင်အားရာချီပြန်လည်ဝင်ရောက်ပြီးနေရာယူထားရှိနေတယ်လို့အဆိုပါသတင်းရင်းမြစ်ကဆိုပါတယ်မြဝတီကိုဝင်လာတာလက်နက်တော့မပါဘူးမြဝတီရောက်မှလက်နက်အပြည့်စုံနဲ့ဖုန်ကြီးကျောင်းနဲ့ဌာနဆိုင်ရာနေရာတချို့မှာနေရာယူထားတာတွေ့ရှိတယ်လို့သူကပြောပါတယ်ရတဲ့သတင်းချက်လက်အရတော့အကြမ်းဖက်စစ်ဗိုလ်တွေကဘန်ကောက်ဘက်ကိုအလဲပတ်ဗီဇာဖြင့်ထွက်လာပြီးမဲဆောက်မြဝတီဘက်ကိုဝင်ရောက်လာတယ်လို့သူကဆက်ပြောပါတယ်ဒါအပြင်တချို့အကြမ်းဖက်စစ်ကောင်စီတပ်ဖွဲ့ဝင်တွေကလည်းအရက်သားအတွင်ဖြစ်လက်နက်မပါပဲဘာအမြောက်ရီကုန်းလန်းဖြစ်ကားတွေနဲ့လိုက်ပါလာတာရှိတယ်လို့သတင်းရရှိကြောင်းအဆိုပါသတင်းရင်းမြစ်ကပြောပါတယ်မြောက်ရီမျိုးတွေရောက်မှလက်နက်တွေရတယ်ဆိုတာကိုလက်နက်ကဘယ်ကရတာလဲဆိုတာတွေးစရာအချက်ဖြစ်နေတယ်လို့သူကဆိုပါတယ်ကရင်အမျိုးသားလူမျိုးရေးတပ်မတော်နှင့်ပြည်သူ့ကာကွယ်ရေးတပ်အပါဝင်တော်လှန်ရေးပူးပေါင်းတပ်ဖွဲ့မှမြောက်ရီမျိုးဆောင်တပ်အကြမ်းဖက်စစ်ကောင်စီတပ်သားများအမှန်နှစ်တရားအနည်းတွင်ပြောင်း၍နေထိုင်ခဲ့ပါသည်ခလာရနှင့်ရ85တိုက်ခိုက်သိမ်းပိုက်ပြီးနောက်တော်လှန်ရေးအင်အားစုများမြောက်ရီမျိုးကိုထိန်းချုပ်ထားပါသည်မြောက်ရီမျိုးနေထိုင်တဲ့အရက်သားပြည်သူအားလုံးဧပြီလ18ရက်နေ့အပြီးထွက်ခွာကြရန်အကြမ်းဖက်စစ်ကောင်စီဘက်မှညွှန်ကြားထားတယ်လို့သတင်းထွက်နေကြောင်းစစ်ရေးလေးလာသူတဦးကပြောပါသည်မြဝတီမှာရှိတဲ့အတိမိတ်ဆွေတွေကိုအတိပေးပေးပါ18ရက်နေ့နောက်ဆုံးထားပြောင်းရွှေ့ပေးဖို့အကြမ်းဖက်စစ်ကောင်စီညွှန်ကြားထားတယ်လို့သိရတယ်မနှက်ဖြန်နောက်ပိုင်းဘာဖြစ်မလဲတော့မသိဘူးအားလုံးသတိထားနေထိုင်ဖို့မြဝတီမြို့မှာကြံခဲ့တဲ့ဆွေမျိုးတွေကိုအတိပေးပြောဆိုခဲ့ပါတယ်မြဝတီမြို့ပြန်ရရေးအတွက်အကြမ်းဖက်စစ်ကောင်စီကစစ်ကူတွေပို့ဆောင်ပေးလျက်ရှိနေပြီးတော်လှန်ရေးတပ်ဖွဲ့များကလည်းတက်လာတဲ့စစ်ကြောင်းတွေကိုကြားဖြတ်တိုက်ခိုက်လျက်ရှိနေပါတယ်။ကရင်အမျိုးသားလူမျိုးရေးတပ်မတော်နှင့်ပြည်သူ့ကာကွယ်ရေးတပ်အပါဝင်တော်လှန်ရေးပူးပေါင်းတပ်ဖွဲ့မှမြဝတီမြို့စက်ရင်ကိုတိုက်ခိုက်သိမ်းပိုက်ပြီးနောက်စစ်ကောင်စီတပ်သားများအမှန်နှစ်တရားအနည်းတွင်ပြောင်း၍နေထိုင်ခဲ့ပါတယ်။ခလာရနှင့်ရ85တိုက်ခိုက်သိမ်းပိုက်ပြီးနောက်တော်လှန်ရေးအင်အားစုများမြဝတီမြို့ကိုထိန်းချုပ်ထားပါတယ်
妈比都能妙一点么着在地唐经东那边看那个金巴开比看那个马哈没刚上面都要开张地亚的。苏巴看那个不妈比都能妙一点么着在木面也不面阿巴苏可能苏上也也不面马哈没刚上面呢可以加他度面都要开张比过给一幕过上卡妈是卡表加开的。马哈没刚上面撇的给人牛大路庙也这么着都是无事就都地亚不就急说我就黑你一一没过呀过是地大马是看木不急就人路个没过面表家给的。马比都路庙也这么着这会为面的。虽然是你别的地段但我摊上你家呀的一段人家看那都没得要难家呗阿巴是超定能生也不面的。阿巴苏可能苏上也定能大面的得要难给张地亚的。没少准密码都不密得亚门文本为但是是攀密给张地亚的。台南人没少可爱论密码不都不密 online 为雷龙恩的实施到得亚门文为大不但是是个诈骗攀西亚密将台南人他那个人类破壁的。特定呀大可爱也得会呢不帮我会面嘛没定啊会呀嘎的是啊大西是西呀嘎准因啊龙片贴他都为大不等是谁看过对西给金片将嘎博人也忙呢不破的五百文币是谁没面目一呀没少度为不少言本为拿汤片拿烟给将出马的心鸟里都不少米片将地亚的。苏巴等西亚米多不善面啊是对于德善亚都安南个木盆他比松针是谁木面是来楼上那张破壁他的。加油的我比对是你牛一把的沙丁地唐间东西岸那边看那个牛大你牛一苏亚亚一德么啦杜瓦拉西拉个公主的文化被捕给金撇的。你妈比度娘姑是阿娜先生的来奥马轮妙姨哇比对是你牛姨把地的那片但因他多人也不会是娘姑无上姑你本部母姑公有将牛大你牛姨苏亚亚姨的么啦杜瓦拉西拉嘎突破表述来的哇比对是你牛姨把地的沙丁地唐的亲妈杀鱼人类体你妈能安顿是比度娘阿龙是阿娜先生的妈轮妙姨牛大人度姨呢古玩家贪官许多发觉比让祖孙的对答应那多人也不会是娘姑无上无月表家故你本不该的娘姑来共有密将都问暖人破壁他的。牛大你牛也苏亚那片那是我比家也是他的第二一件目如母西瓜朋友都在母内第二屋里苏母母娘姑十来天的男人内父母都在朋友那些人对我比对是你牛也把的比度苏亚内我比对是你牛爷这么柔弱的十来无上九班上院内马是将三大表他的。这趟那些可能是深夜转我过完欧秋困地大转度我要是被上拉家多比度娘姑高贵上小辈的伯乐你咋共有接触电视将牛大你牛爷苏亚那片将拍摄阿娜先过阿比得切蒙内马达哇答应那面把文比让苏尼马南安诺准许答应那比度娘路拉的牛大人度你娘母别瓦西的那个法律比让苏过地上内迷糊用几张破壁他的是阿娜先生的密别票查也是门的法律比让苏地上一路转牛大你牛爷苏亚那片我比对是你牛爷把地内那对上月米撇将牛大你牛爷苏亚亚姨的么啦杜瓦拉西拉嘎都问暖人表述他的。今年来一代不老牛的大吉尼西江派是江西的大银啊东西看片的所以他都是谁也给过多人也不忘的会面个文要带开开张地亚的。梯队代表中人那几人那眼面片阿边人别看目边探索撇不给比阿江派是江西的大里无得松个梯盖等呀也是度面来面边张地亚的。在不会撇不完的人将派是这本嘛是古娘他们要是拉多长多人也马哈没不忘的会面的将派是大娘的水里是的不老牛脑干欧秋也母苏干以年过米秀撇西给个蒙人的那一文件看人提开没事变了收款难给张地亚的。也不会面面一样离港地的。
ဒီသာခံတွေကတော့အထီးခိုက်ရောဆိုအားလုံးပေါင်း5ဦးလောက်ရှိတယ်လို့ပြောတယ်ခုမြေခိုင်အမှတ်တတရင်မှာတာဝန်ရှိသူတဦးကပြောဆိုသည်အဆိုပါတိုက်ခိုက်မှုကိုမဟာမိတ်ပူးပေါင်းတပ်ဖွဲ့များလုံဆောင်ခဲ့ခြင်းဖြစ်ကြောင်းသိရသည်မြေခိုင်အမှတ်တတရင်နှင့်မဟာမိတ်တော်လှန်ရေးတပ်ဖွဲ့များသည်ပူလောမြို့နယ်တွင်အကြမ်းဖက်စစ်ကောင်စီလက်အောက်ခံများနှင့်ပြူစောတိများကိုအရှိန်ဟုန်မြင့်တိုက်ခိုက်လျက်ရ
มงจีเนี่ยแม่ชิบีรังสุแลมาจีอาโตลันยีมหาเมปูวังตะเพื่อนยามาสมูทิงโชคทาบีนั่นล่ะต้องเสด็จเย็นนี่เรื่องแม่ชิบีรังสุแลมาจีอาเนเน่ชาวนายมาเนี่ยเนี่ยชาวนายที่ตาต้องพิวยันตีเบทุกยันท่าจังจะมาเย็นเนี่ยตัดสายดีเย่บอกกิสายมีอาด้วยยาเบ่เชียงยาเรื่องมองเนี่ยโดลูนาเตียนยามีอันนี้เพียงแม่ชายมองใจยันตีเบท่าดี มุ่งยินเนี่ยมีอยู่ในกูไม่เจียวสิขลายเนี่ยยากูเสกูเตียนเนี่ยมันเลยต้องเสียยี่เกี่ยวกูได้ใครมูปูเตอูอับปาวเองอาจารย์พัสดุกองสีเดสิตาชาวอูเตียงเกจังตอนนั้นเสจังมาตาวินสีดูเตอูกับพี่ดีอาจารย์พัสดุกองสีอีสกากะเสกูและเอาคันขลายเนี่ยยากูเสกูเตียงกูและเนจีพีเสคนเจียงจรงพีบงดีอารมณ์เสเจชักเมียวสีนี้ได้ใครเข้าเข้าบี นั่นแหละเสนาอีมีเนตองเสเชนุยเปลี่ยนเลยสุขวาลาเกจังตียาดีมุ่งยินเนี่ยตอนนี้นายเนจามีบอกสิมันเลยร่างกายสังกูพร้อมเพื่อปงดีเสงาลงเจช่าเกียบุตรอาจารย์พัสดุกองสีตาตางาอู่ขันตีสงบีตองเสจอดันยาสีกาเยี่ยมอยู่เสียงดูเต็มปูกุตาท่าจังตียาดีสุวาได้ใครมุกูปิดูกาเวยเต็มรอตอนนั้นเสจัง วิ่งเดินไปโดนัดเดินไปชาวมุ่งบีโรลันยี่เด็ดมีมาในเงาลงสายยาจังหน้าเต็มรถเดียร์ทวีดีตาปีตุกาเวียเดินไปโดนัดเดินไปยองทูเดินไปรูปบางกาได้ใครเข้าใจพี่จังตียาดีทูดูได้ใครมัวจวนอาจารย์พัสดุกองสีเด็กกะเรียนเลสีตงจูบีปงเจได้ใครเขียกูไม่เจียวอันนี้สิพงศ์นิจเนี่ยเนี่ยนี่ลงที่ใครเปียสีเกจังตียาดี